အခုကျွန်တော်စင်ကာပူပွဲမှာသွားဆိုအောင်ပေါ့နော်အဲ့အဲ့မှာကျတော့အာကျွန်တော်ကိုစင်ကာပူဂျာလီချိတ်ဆက်ပြရပါနော်ပြီးတော့မှဒီကျွန်တော်ဒီထိုင်းကုမ္ပဏီကနေပြီးတော့ကျွန်တော်နဲ့ဆာချုပ်ချုပ်ထားတဲ့ထိုင်းကုမ္ပဏီကအတူတူအစီအစဉ်ပေးရပါပေါ့ဆိုတော့အခုကျွန်တော်ပြင်ဆင်နေရယ်အာအစံပိုင်းရောအဲနောက်ကဘက်ကင်းထရက်တွေအကုန်လုံးက prepare လုပ်နေတာပေါ့နော်ဟုတ်ကဲ့ခင်ဗျာတာယာရမ်နခင်နီမနုထလာရနဲ့အရင်ဆုံးကိုကိုဟန်နိုင်စီရင်လေးကိုဖိုက်ချုံမပြတ်ရအောင်လင်းဖြစ်ပြီးပေါ်ပါသွက်လက်တဲ့ကိုဝင်ဆောင်နေ့ရက်တွေအတွက်ရယ်အမွှာလေးတွေကိုဝင်ဆိုတော့ကလေးမွေပြီးလဲနုထွက်ကောင်းပြီးကျမအောင် organic ထုတ်ကုန်ဖြစ်တဲ့ကိုကိုဟတ်စေယုံစီတောက်ဖြစ်တယ်လေကိုဝင်ဆောင်နဲ့နုတိုင်းမိခင်များအတွက်အကောင်းဆုံးဖြစ်စွက်အာဟာရကိုကိုဟတ်ဂျပန်ဆိုတော့နေကသူတို့နာမည်က Rapunzel Fox ဆိုခေါ်ရပါတော့အာသူတို့ကအရင်လည်းတော်ရယ်အရင်လည်း challenge ရှိရယ်အရင်လည်းပျော်ဖို့ကောင်းတယ်သူတို့အရင် freestyle အရင်ဖြစ်တယ်ပေါ့နော်သူတို့နဲ့ဘယ်လိုစတွေ့ရလဲဆိုတော့ကျွန်တော်နဲ့စာချုပ်ချုပ်ထားတဲ့ company ကနေပြီးတော့ချိတ်ဆက်ပေးရပါတော့ဆိုတော့အာ collaborate လုပ်ပြီးသွားတာပြီးတော့တခြင်းနှစ်ပုတ်ပေါ့သူတို့YouTube channel မှာတပုတ်ကျွန်တော် YouTube channel မှာတပုတ်ပေါ့ဟုတ်ကဲ့ခင်ဗျာအာသူတို့ကတော့အရင်အင်္ဂလိပ်စာကတော့အရင်တော့မပြောတတ်ဘူးပေါ့နော်အာဟိုကျွန်တော်နဲ့ communicate လုပ်တာတော့ဟိုလေအကြားတွေက translator တယောက်တော့ရှိရပါတော့အဲ့လိုမျိုး translator တယောက်တော့ကြားခံရှိရဲဒါပေမဲ့ဟိုနောက်ပိုင်းသချင်းတွေလောက်တဲ့ချိန်မှာတော့အဲ့မို့နည်းနည်းလေးကြာသွားတော့လေဟိုစိတ်ချင်းဆက်သွားလို့လာမသိဘူးသူပြောဥစ္စာကိုကတဖြည်းဖြည်းနဲ့နားတော့နားလိုက်တာပေါ့ဂျပန်လိုတော့နားမလို့ဘောနော်ဒါပေမဲ့သူပြောတာတော့တဖြည်းဖြည်းတော့နားတော့နားလိုက်တာပေါ့အဲ့လိုမျိုးပေါ့အဲ့လို rest key ကတော့အချိန်ကြီးတော့မဟုတ်ပါဘူးကျွန်တော်ကငကိုရဲအဲ့သချင်းကိုအကုန်ကြိုက်တာပေါ့နော် rap လည်းကြိုက်တယ်ငကိုရဲ R&B ကြိုက်တာဆိုတော့ဒီ rap ကလည်းငကိုရဲပါပြီးသားဆိုတော့ဘာပဲဖြစ်ဖြစ်ဒီသချင်းလေးရတယ်သူတို့ဒီမိုပေးရချင်ပါလေအဲ့ဒီသချင်းလေးရတယ်ကိုကဘလူပိုဆန်မှုလုပ်ရင်ကောင်းမလဲဆိုတော့ဒီရလေးကကောင်းလို့မပေါ်လာတော့ဒီလိုမျိုးလေးရေးလိုက်မယ်ပေါ့အဲ့လိုမျိုးလေးပါပဲโอเคအထိုင်းဆိုတော့တော်တော်များပြောကြတယ်မဟုတ်ဘူးသူကဒီကျွန်တော်နဲ့ဆာချုပ်ချုပ်ထားတဲ့ဒီထိုင်းကုမ္ပဏီနေပြီးတော့ဂျပန်အနေနဲ့သူချိတ်ဆက်ပြီးတော့ကျွန်တော်နဲ့ collaborate လုပ်ပေးရတယ်နော်ဆိုတော့ဘာသူကဂျပန်နိုင်ငံကထိုင်းရမဟုတ်ဘူးကွာโอเคone on one တော့ဘာမှရေးတည်မလားအရင်လည်းပျော်တယ်ဟိုဘာလို့လဲဆိုတော့ကျွန်တော်လှုပ်ချင်တဲ့အရာကိုလှုပ်ရတဲ့ဒီ international line ကိုတွားချင်တယ်ပေါ့နော်ငွေရလည်းတွားချင်တယ်အခုကျတော့ကျွန်တော်လည်းဒီ comedy နဲ့ချိတ်ဆက်တယ် audition နဲ့လည်းဟိုနောက်ထပ်လှုပ်ဖို့လည်းအများကြီးရှိရပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ဟိုတွားမယ်လမ်းကြောင်းတွေကလည်းအများကြီးရှိတယ်ဒါကြောင့်မလို့အပြစ်တွေလည်းကြိုးပြီးပြောထားတာပါအပြစ်ကြပါဦးလို့နောက်ထပ်လည်းကျွန်တော်ပို့ပြီးတော့ဘယ်လိုပြောရမလဲအမှုပညာပို့ပြီးလုပ်ချင်အောင်ပြည်သက်လေးပို့ပြီးအားပေးပါပေါ့ဝမ်းစာတော့တရေတရေတော့ဖြစ်မကုန်ဘူးပေါ့နော်အဲ့တော့အခုကျွန်တော်စင်ကာပူပွဲမှာသွားဆိုအောင်ပေါ့နော်အဲ့မှာကျတော့ကျွန်တော်ကိုစင်ကာပူဂျာလီချိတ်ဆက်ပေးရပါတော့ပြီးတော့မှဒီကျွန်တော်ဒီထိုင်းကုမ္ပဏီကနေပြီးတော့ကျွန်တော်နဲ့ဆာချုပ်ထားတဲ့ထိုင်းကုမ္ပဏီကအတူတူအစီအစဉ်ပေးရပေါ့ဆိုတော့အခုကျွန်တော်ပြင်ဆင်နေရယ်အစံပိုင်းရောအဲနောက်ကဘက်ကင်းထရက်တွေအကုန်လုံးက prepare လုပ်နေတာပေါ့နော်ဟုတ်ကဲ့ခင်ဗျာအကျိုးသားခဲ့ရဆိုတော့အများကြီးပေါ့ဟိုမှာရဘယ်လိုပြောမလဲဆိုကျွန်တော်ဆိုရင်အခု YouTube မှာဆိုရင်တော်တော်များများကျွန်တော်အခုလက်ရှိပေါ့နော်တခြင်းနားထောင်နေဆိုရင်ကျွန်တော်ဟိုအင်္ဂလိပ်တခြင်းတွေပို့ပြီးနားထောင်တာပို့များရတယ်ပေါ့နော်မြန်မာတခြင်းတွေလည်းနားထောင်ပါတယ်ဟိုဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းမြန်မာတခြင်းဟိုလည်းဆိုနေရတဲ့ကြောင့်လို့ဘာဖြစ်ဖြစ်ကျွန်တော်တို့ထက်အများကြီးရည်ချင်းရှိရဲ့ artist တွေရှိရဲ့အများကြီးတော်ရ artist တွေရှိရဲ့ဆိုတော့မြန်မာနိုင်ငံမှာလည်းအများကြီးရှိရဲ့ဆိုတော့သူတို့လည်းဘာတွေလုပ်နေလဲဘာတွေဆိုနေလဲဘယ်လိုပုံစံတွေလဲရေးနေလဲဖန်တီးနေလဲဆိုတော့ကျွန်တော်လည်းအများကြီးလေ့လာနေပြီပဲပေါ့နော်ဆိုတော့English တခြင်းနေမှာဆိုလဲအဲ့တိုင်းပဲပေါ့ဆိုတော့ကျွန်တော်ကိုယ်ကလည်း RB ကြိုက်တယ် Pop ကြိုက်တယ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့ challenge ကြီးရတော့အများတဲ့အများကြီးရှိရတယ်ဒီနေ့အများတဲ့နေ့တိုင်းနေ့တိုင်းဆိုတော့ကျွန်တော်တို့အများတဲ့ challenge ကရှိနေရဆိုတော့ဘာဖြစ်ဖြစ်အဲ့ challenge ကိုကျွန်တော်ကနေပြီးတော့သင်ခေါ်ရတဲ့ကြောင့်မို့ကျွန်တော်အများကြီးပါလို့ရမလဲဘယ်လိုလုပ်ရင်ကောင်းမလဲဆိုတာအမြဲတမ်းကျွန်တော်အမြဲစဉ်းစားရတယ်ပေါ့။ဘာဖြစ်အခုဆိုလဲဒီစင်ကာပူဘွဲမှာဆိုရတဲ့international artist တွေနဲ့ကျွန်တော် collaborate လုပ်တယ်ဆိုရင်သူတို့နဲ့အတူကျွန်တော်ရဲ့ဒီအမှုပညာဝန်ဆောင်မှာလည်းဘယ်လိုပြန်ဖြည့်ရမလဲဆိုတော့ကျွန်တော်အမြဲတမ်းကြိုးစားပါတယ်ဟုတ်ကဲ့နှစ်ခမ်း yeah နှစ်ခမ်းကြိုက်တယ်ကျွန်တော်မိသားစုတွေထူးခြားလို့ပြမှာပေါ့ကျွန်တော်ဘာလို့ဆိုတော့အမေကလည်းနှစ်ခမ်းမထူးအဖေကလည်းနှစ်ခမ်းမထူးကျွန်တော်ရဲ့အဖေဘက်ကအ
poor one, a paper up here, a poor, not a poor, no can to it. Don't a canna to it, or Macomia, a two weaver, so a yen to it, or a pay a pony to it. Okay, come on. So, Bobby, two jar at Chef one, so I don't know. Jay. Pretty the population layers, or the inagreement, you know, the happy of HP, Nelly, or Mabato and the Kunobi Balo, you know. ပြီးတော့ကျွန်တော်နောက်ထပ်တချင်းတွေလုပ်ဖို့လည်းအများကြီးရှိပါတယ်။နောက်ထပ်လည်း audition နဲ့ကြော်လပြီးလုပ်ဖို့အများကြီးရှိပါတယ်ဆိုတော့ဘာဖြစ်ဖြစ်ပြည့်စည်ဒီအားပေးကြပါအများကြီးဆောင်အများကြီးကျွန်တော်တို့အပြည့်ပြည့်အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပါအားလုံးပဲပြောချင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်